ျွန်တော်တက်44နှစ်ရှိပြီကျွန်တော်3နှစ်သား9နှစ်သားနှစ်သားကြီးကိုကျွန်တော်တို့ရက်ွက်မှာအဲ့လိုဆောက်တီးစေးပြလက်ရောင်းတဲ့အချောက်ကြီးကြီးရှိရတာတရားဘုံသုံးဘုံတို့ပြည့်မလားအဲ့လိုမျိုးတကယ်ရှိခဲ့တာပါတရားဘုံသုံးဘုံတို့ပြီးချိုးချင်းနေပေးတာတို့ကလေးတွေတကယ်ရှိခဲ့တာပါအဲ့လူတွေအဲ့ကလေးတွေပေါ့နော် LGBT တွေပေါ့ချစ်မမီကြီးတွေကိုမေးကြည့်ပါတကယ်ရှိခဲ့တာပါတကယ်ဖြစ်ရမှန်ပါလို့သူတို့နေနာမဟုတ်ပါဘူးအဲ့ချိန်အဲ့ကာလမှာအဲ့လိုရှိခဲ့ပါတယ်လို့အဲ့ပြောချင်ပါတယ်နေနာမဟုတ်ပါဘူးဒီကဒီမှာဇယုတ်မှာကယောက်ျားလို့သူတို့စီးဝါးစာစားတာအရန်ပင်မန်းတယ်အုတ်ထန်းကနေတဲထန်းကနေအဲ့မှာမင်းသားလေးဒါပေမဲ့ဒီလိုအချောက်လူတွေဝစ်ပြီးတော့ဒီဆောက်တီးစေးပြရောင်းစားတော့ပတ်စံလေးလွယ်လွယ်ရတာလေးကြာချင်တယ်ဒါပါပဲဒီကားထဲမှာအဒရိုက်တာတွေနဲ့ပါဝင်ပြတဲ့အကြောင်းရင်းကတော့အဖေလုံနေတာတော့သိရပြဗာရေလုံနေမှန်းလည်းကျွန်တော်မသိဘူးကျွန်တော်လည်းပြင်းနေရသွားလိုက်ပြင်းနေရမှာ MRD4 နဲ့ရိုက်ကူးရေးသွားလိုက်ပြန်လာလိုက်ပြန်တက်လိုက်ရန်ကုန်မှာရဲနေတဲ့လှုပ်ရှုပ်နေတော့အဖေကမင်းအားပြီလားဆိုအဖေကျွန်တော်လောဆိုတော့ဒီလားတော့မအားသေးဘူးနောက်လာဆိုရင်တော့အားလောက်ပြီအဲ့နဲ့ရက်ကပြောင်းအောင်ပြောင်းအောင်ကျွန်တော်တလားတီအားဝါအားဝါအဖေကျွန်တော်အားပြီဆိုတော့အဲ့ဆိုမင်းဒီဇညုံဖရတဲ့ဆိုတော့ဖက်ကြည့်ရောဖက်ကြည့်ရအဖေသားပါလောက်ရမှာလေပြီးတော့မင်းဆံမြင့်နေရပါမယ်ဆိုအဖေကျွန်တော်သားကြိုက်တာမဟုတ်ဘူးလို့သားမရိုက်ရှင်ဘူးမဟုတ်ဘူးတဲ့မင်းအက်ဒရိုက်တာအနေနဲ့ရောပါမယ်တဲ့အဲ့မှာကျွန်တော်နည်းနည်းခေါင်းကြီးသွားတယ်အက်ဒရိုက်တာဆိုတော့ဘယ်လူတွေပါလို့လဲကျွန်တော်ရဲ့စီနီယာတွေသွားပြီးကျွန်တော်အက်ဒရိုက်တာလုပ်လို့မရဘူးလေဒါပေမဲ့မဟုတ်ဘူးရောက်တဲ့ခလေးတွေတဲ့မင်းသားမင်းသမီးအစ်စ်လေးတွေတဲ့မင်းသူတို့ train ပြရမယ်တဲ့โอเคအဲ့ဆိုတော့အစင်ပြေတယ်အစင်ပြေတယ်ဆိုကျွန်တော်သွားတယ်တိုက်ကိုပေါ့နော်တင်းတန်းတိုက်ကိုသွားတယ်ကျွန်တော်ထမင်းကြိုက်လေးနဲ့ပဲကျွန်တော်သွားတာသွားပြီးတော့ခလေးတွေကအချိန်မှာဇညုံးတွေကကျင်ညက်နေပြီပေါ့နော်ကျင်ညက်နေတဲ့အချိန်မှာသူတို့ပြောတဲ့စကားတွေက flow တွေရပေါ့နော်သူတို့ဟိုလုံးခစ်ဆိုတဲ့ပုံစံမျိုးနဲ့သွားတာဆိုတော့ဟိုဒေါ်မြလေးတို့ခစ်ကပုံစံမျိုးလေးတန်းလေးလေးကြီးနဲ့စကားတွေပြောနေကြအောင်ပြောနေကြတော့သူတို့စကားသူတို့ပြောတဲ့စကားကိုကျွန်တော်အရင်တော့မဟုတ်ဘူးအခုခေတ်ကဘယ်နဲ့ရာစုရောက်ပြီလဲကျွန်တော်မေးတယ်သူတို့ပြောရာစုဒီလောက်ရောက်ပြီโอเคဒီရာစုမှာဘာတွေပေါ်နေပြီလဲဖုန်းတွေပေါ်နေပြီ ID ခေတ်ဖြစ်နေပြီလူပညာခေတ်ဖြစ်နေပြီကြည့်ရလူတွေရယ်လူငယ်တွေလူလက်ပိုင်းတွေပဲကြည့်တယ်ရွေးကြော50ကြော60ကြော ရုပ်ရှင်မလာတော့ဘူးတော့တော့အဲ့တော့ညီတို့အတန်ရင်စပြောင်းအခုခစ်တိုင်းပြောတောင်းတောင်းစကားမလေးနေတော့ပုံမှန်ပြောနေကြတိုင်းပြောဆိုအဲ့ကနေစပြီးကျွန်တော်ပြောင်းလဲပါတယ်ကလေးတွေကိုပြောင်းလဲပြီးသင်ပေးပါတယ်ဘလိုပဲဖြစ်ဖြစ်အဖေရဲ့အိမ်မက်အကောင်နယ်ပေါ်တဲ့အတွက်ကျွန်တော်ဝမ်းသာပါတယ်အဖေကိုကူညီပေးရတဲ့အတွက်သားတယောက်အနေနဲ့တာဝန်ကျေရတဲ့ကျွန်တော်ခံစားရပါတယ်ကလေးတွေကိုဒီအကဲတကယ်တမ်းရိုက်တဲ့အချိန်မှာကလေးတွေက perfect ဖြစ်နေပါပြီအဲ့မဲ့လိုရတာလေးတော့ရှိရပါဗျာဒီ drama scene တွေငေါ့မဲ့ scene တွေ flow ပြောင်းမဲ့ချိန်တွေသူတို့မပြောင်းတတ်တဲ့ဟာတွေကြရလို့ရှိရင်တော့ကျွန်တော်တို့ဘေးနားနေကပ်ပြီးတော့တလုံးချင်းတစ်ကြောင်းချင်းသင်ပေးခဲ့ရပါတယ် timing ခဲ့ရတယ်ရှိလို့ရန်ပြခဲ့ရတယ်လည်းရှိပါတယ်တားဖာ3ရောက်အမေနဲ့ကျွန်တော်လည်းရန်ပြတယ်ဆိုတော့ဒီလိုပါဒီရုပ်ကိုရိုက်မယ်ပေါ့နော်မရိုက်ဘူးပေါ့အဲ့ချိန်မှာကျွန်တော်လိုချင်တဲ့ရုပ်နဲ့အဖေလိုချင်တဲ့ရုပ်နဲ့ကျွတ်တဟာစားတာမဖြစ်ဘူးဆိုလို့ရှိလို့ရှိရင်အတခါကျရင်ကျွန်တော်တို့ရောစကားမပြောဘဲနဲ့ရှူတီဘရိတ်လိုက်ရရှိတယ်ဥပမာပေါ့အဖေနဲ့ကျွန်တော်လည်းဖြစ်တဲ့ဟာဆိုလို့ရှိရင်အဲ့ဇတမာဘော်ဒီဂျိတ်ပေါ့နော်ဇတမာလေးရဘော်ဒီဂျိတ်ကိုချစ်ချစ်ကိုခလေးဘွားလေးကိုထိတ်ခိုင်းတဲ့အချိန်မှာဒီခစ်ကရှင်မီခစ်မဟုတ်တော့ဘူးလေဟုတ်တယ်နော်ဟိုတော့ရှင်မီခစ်ဆိုတော့အဲ့တော့ကြဲရတာပြရတာလွယ်တယ်ဗျာပြီးတော့ဖြစ်ချင်တော့ဟိုတင်းတန်းတင်းတန်းကခလေးတွေဖြစ်နေတော့မလောက်တတ်ဘူးမလောက်တတ်တော့အဖေမရဘူးအစ်မပြေဒီပြည့်ကတ်ချိမ့်မလားဒီပြည့်ကတ်ပြောင်းမလားမလို့ချင်းငါဒါပဲရိုက်ရှင်နေဆိုတော့အဲ့မှာအဖေနဲ့ကျွန်တော်ထားပြီးဘူးတယောက်နဲ့ဆိုတော့ okay ပါမယ်တော့ပဲဆိုကဲဟုတ်ပြီလာဝဲနိုင်လားတို့လားကျွန်တော်ဒီလိုလုပ်ပြီးတမီလားဒီနောက်လေးကိုပဲလက်ကိုအိုက်တင်လုပ်ပြီး
哎，姐姐来人，我玻璃酒里拿点杯子，哎，六百六着，哎呀，别就能别来呀吧，你都要酒的那地方别进呐，你不陪，不来不，我这刚往里来回来了，心里没屋里，哎，哎，六里了，去开吧，给他们啥的，大把都没办法了 ，close 皮吧的。就那都是人家不是接触的嘛，那边也不多个，阿皮啊，稍微的也拉皮的，皮都脱完了，脱完了就嘛，就那也过多年也，过年那路过毛里路，乌贼路呢，就那对面呢，就那你也皮那么细的，扒的也没扒的也没，阿公对面一边头皮了嘛，阿皮，他的也没身边拉手，皮可皮边边啊完了，皮要边几皮一皮的，皮的时候也没说也加完了，阿路没对面也开了嘛。路标嘛，不呀，你呀在不了不，我奶奶吧，就那女婿也对，好，好个吧，大把东西，不然毛乌东的，那总是干皮吧，不，他们就那路大把鸟，都在路不时时的洗吧，都那尾盘呐，来就那那可能可能，掉皮掉皮的呀，就那那，碳碳的皮，都那大概点毛不呀，就那在里头淋的洗，就那。都那打可能打那打机油，就那路也过嘛。哎呦，上你这边来要呢，啊，超级热气呀！这下不都冒着，对嘛？哎呦，你得开几个了嘛？这下不都冒着，比出去那边啊，可怜的，得开几个了吧？哎，就是哎，可怜的多着 ，LGBT 的不，这妈咪一点没几吧？得开几个了吧？得开偏嘛嘛，都都那那么搞，哎钱哎干了嘛？哎呦，几个吧？哎呦，哎表姐嘛嘞？你那么跑，这个地嘛，石油嘛个，小家路都水洼沙沙了，沿边买的，后天的、第二天的，哎嘛没哪里，还没，这都超路的不会必要，这小弟这边养啥不生的牛牛鸭啦的，家禽，干嘛呗？哎呀，就那牛的你也不喏，是南山牛高路吧？要摘的那就那玉切路吧？就那野龟呀吧，就那野龟呀来改的，就那高中平常在这边，就牛顿是皮来的吧？你牛一窝，你牛一下来都窝呢，都叫呢，起码，就那嘞都难过，都下着。你牛一就那马来野窝吧，马来野窝就那闹得比较看的呀不？哎，就那楼里，你牛一又在哪里？就那没看的，哎，都不牛吧呗？那不就那厂家娃娃吧？这个咯，你说的这个就是阿土木的赛马嘞。啊，不是，就那路叫咯，就那跑喏，就那就可以叫，就那，就那别的人用，就那今年我快办了。比如为啥过年你都去啊？就那办，就那没办，没比如就那搞不嘛，就那风吹他吧。如果爱干嘛，比如就没吹吧。哎，地自然都有，现在过年就是过年就是马的有面积吧。就那主要是路那边挤，就那兄弟嘛，所以后面别伸手了呢。我是表现不，就那哎，我个臭皮家吧，就那哎嘛，就那嘛，面嘞嘛是啥东西吧？是那那这人也比是，就那啥都不得，就那也自由的表达嘛，对面也自由吧，来看下吧。哎，对嘛，就那话，八楼也没说，就那对呀。第一个咯，国标嘛是他的古代哦，国牌都没有呀。再有啥说？对面把楼的说来来了他的呀，哎嘛，国也再有啥？国八月份楼呢嘛？我给克里的有嘞，我今年没进啊咯。我表妹啊没自家的可能哦，我怕家吧。对面八楼嘞，对面也自家八来说嘞，累了吧？比如嘛，我楼上没自家，楼上没说送下八楼，就那今年没进嘛。我给克里，我给7G， 比如透露一手哟，就楼差吧，不是来超那吧嘞，就就来分那吧嘞。比如在家的卡，就那已经在开的下来就。都没啥哩哩，就那 base 高，就那 favor 高，免单分没办，九九七年也来分没办。平时你要加油呀，就那那趟十里的呀，就那也三班的包，三牛的给三班几座啊，给座就那三班座，三班的几座几对，就那你给三班几座，那趟十里的呀，就那都四十拿了，还没招没有招，没批开工作，喏。阿姑，今晚可以不来了，亲们。今朝你呀，送忙话了，还有今朝来用这块表话了，好不好？这边你都接嘛的？哦，地下机不，背着机不，来要阿背吧了。
အသိဆိုပေမဲ့အသိမပါဘူးတကယ်ကိုကောင်းပါတယ်ဝိုင်းသေးဥဆောင်ကြီးတိုင်းမှာပဲလို့ကျွန်တော်ပြောချင်ပါတယ်ပြီးတော့ဇက်အိမ်ကောအတစ်ဖြတ်ထားတာကောစဆရာကောင်းပါတယ်လို့လာကြည့်ပြေးကြပါလို့